ူတူရပြည်ရင်တင်များကဥစွာတင်ဆက်မဲ့တင်ကတော့ကြောက်ဖြူရည်နဲ့စိတ်ကန်စီမံကိန်းတွေပါဝင်လို့တဲ့နိုင်ငံသားပိုင်ကုမ္ပဏီများကို EOI ဖိတ်ခေါ်တဲ့တင်ဖြစ်ပါတယ်ကျောက်ဖြူအထွေစီပွားရေးဆောင်ရဲ့ကနအူးစီမံကိန်းဖြစ်တဲ့ကျောက်ဖြူရေးနဲ့စေကံစီမံကိန်းတွေပါဝင်လို့တဲ့နိုင်ငံသားပိုင်ကုမ္ပဏီများကို EOI ဖိတ်ခေါ်ထားကြောင်းစီပွားရေးနဲ့ပူးပေါင်းရေးဝန်ကြီးဌာနမြန်မာကုန်သွယ်မှုမြင့်တင်ရေးအဖွဲ့အထွေစီပွားရေးဆောင်ဌာနကွဲမှကြေညာထားကြောင်းသိရပါတယ်။အဆိုပါအထွေစီပွားရေးဆောင်ရဲ့ကနအူးစီမံကိန်းများထဲမှတစ်ခုဖြစ်တဲ့ရင်းနှက်စေကံစီမံကိန်းတွေပူးပေါင်းဆောင်ရွက်ရန်မြန်မာနိုင်ငံဘက်မှအစိုးရအသိအမှတ်ပြုမြန်မာနိုင်ငံသားပိုင်ကုမ္ပဏီများပါဝင်တဲ့မြန်မာကြီးထင်ကွန်ဆော်တီယံဖွဲ့စည်းရေးစီစဉ်နေကြောင်းလည်းသိရပါတယ်။ဒါအပြင်ပါဝင်လို့တဲ့ကုမ္ပဏီဟာတက်တန်း10နှစ်နဲ့အထက်ဒါမှမဟုတ်အခြေခံအစအဦးတည်ဆောက်ရေးအတွေ့အကြုံ9နှစ်ရှိရမှာဖြစ်ပြီးရခိုင်တိုင်းသားကုမ္ပဏီဖြစ်ပါကတက်မှတ်ကာလရှော့ပေါ်စဉ်းစားပြီးမှဖြစ်ကြောင်းသိရပါတယ်။စိတ်ဝင်စားတဲ့ကုမ္ပဏီများအနေနဲ့ EOI အစိုးပြုလာကိုတစုံ7000နှုန်းဖြင့်ဝယ်ယူနိုင်ပြီးဒီဇင်ဘာ15ရက်နောက်ဆုံးထားပေးပို့ရမှာဖြစ်ကြောင်းသိရပါတယ်ရှင်။နောက်ဆုံးတင်ဆက်မဲ့သတင်းကတော့တက္ကသိုလ်ဝင်ခွင့်ရသူများစာရင်းကိုလောင်မေနွေမာလာ9ရက်တွင်ကျင်းညာမယ်ဆိုတဲ့သတင်းဖြစ်ပါတယ်။2023-2024 ပညာသင်နှင်းရဲ့ပထမနှစ်ဝင်ခွင့်ရသူများရဲ့စာရင်းကိုလာမယ့်နိုဝင်ဘာလ9ရက်တွင်ကျင်းညာပေးသွားမှာဖြစ်ကြောင်းပညာရေးဝန်ကြီးဌာနမှကြေညာထားရလို့သိရပါတယ်။ပထမနှစ်တက္ကသိုလ်နှစ်သင်တန်းများရဲ့ဝင်ခွင့်ရသူစာရင်းကိုသက်ဆိုင်တက္ကသိုလ်နှစ်ဒီဂရီကောလိပ်အသီးသီးတွင်ကျင်းညာထားမှာဖြစ်ပြီးပညာရေးဝန်ကြီးဌာနဝက်ဘ်ဆိုက် www.moe.gov.mm နဲ့အစိုးရပညာဦးစီးဌာနဝက်ဘ်ဆိုက် www.dhe.gov.mm တို့တွင်လည်းကျင်းညာပေးသွားမှာဖြစ်ကြောင်းသိရပါတယ်ရှင်။